မင်္ဂလာပါဆရာမကြီးရှင်တဘာဝဘေးဒဏ်ကြောင့်နင်းပလေးဆောင်ကြည့်ပြစီသွားတဲ့အခါမှာနင်းပလေးဆောင်ကចောင်းသားចောင်းသူများကိုစာသင်ကြားဖို့ဆောင်ရွက်မှုအခြေအနေလေးနဲ့အဲ့ဒီနင်းပလေးဆောင်ရဲ့ multimedia classroom ကကွန်ပျူတာများ language lab ပစ္စည်းများသိပ္ပံလက်တွေ့ပစ္စည်းများထိမ့်သိမ်းထားရှိမှုအခြေအနေလေးများသိချင်ပါလိမ့်ရှင်ဒီနှစ်ပလဲဆောင်မှာ10တန်း5ခန်းထားပါတယ်အဲ့တော့ဒီကလေးတွေနှစ်ပလဲဆောင်ဖြတ်လိုက်တဲ့အတွက်ဒီ10တန်းနေထားဖို့နေရာကြတော့ပထမတော့ကကျမတို့ဒီ9တန်းဆိုရင်5ခန်း10တန်းဆိုရင်4ခန်းအဲ့လိုအခန်းတွေခွဲထားတဲ့ဟာတွေကိုပေါင်းလိုက်ပြီးတော့အခန်း3ခန်းခွဲတဲ့ဟာကို2ခန်းပဲထား5ခန်းခွဲတာကို4ခန်းပဲထားပြီးတော့အခန်းတွေခြုံလိုက်ပြီးတော့10တန်းတွေကိုစာသင်ခန်းတွေမှာပြန်ဖြည့်ထားပါတယ်အဲ့လိုအခန်းတွေခြုံလိုက်ရတဲ့အတွက်စာသင်ခန်းတွေမှာတော့အနည်းဆုံးကျောင်းသားတွေဟာ90နဲ့100ချမ်းမှာထားရတဲ့အခြေအနေလေးရှိပါတယ်နောက်ဒီပစ္စည်းတွေကကြတော့ကွန်ပျူတာတွေရောနောက်ပြီးတော့ဒီ language ပစ္စည်းတွေရောအားလုံးကိုကျမတို့ဒီနားလေတက်ကျွမ်းတဲ့လူတွေနဲ့တိုင်ပင်ပြီးတော့ကျမတို့ဖြတ်သိမ်းပြီးတော့မှအစာသင်ခန်းတစ်ခန်းထဲမှာအားလုံးထိမ့်သိမ်းထားနိုင်ပါတယ်ဟိုအဆောင်သစ်တွေပြန်ရမယ်ဆိုရင်တော့ပြန်တက်နိုင်အောင်လို့ထိမ့်သိမ်းထားပါတယ်ဆရာမကြီးရှင်စာတင်ဆောင်ပြည့်စည်သွားတဲ့အခါကျတော့အရင်တုန်းကအခန်း၄ခန်း10တန်းဆိုရင်5ခန်းထားတဲ့ဟာကိုအခုချိန်ကျတော့10တန်း4ခန်း9တန်းကို5ခန်းထားတဲ့ဟာကိုအခုကျတော့4ခန်းလောက်ပဲစုပြီးတော့ထားလိုက်တဲ့အခါကျတော့တခန်းမှာကျောင်းသားက80ကနေ100အကြားရှိတဲ့အခါကျတော့အဲ့ဒီကျောင်းသားအများနဲ့ကလေးတွေကစာတင်ယူတဲ့အချိန်မှာကလေးတွေရဲ့စိတ်ဝင်စားမှုအခြေအနေတွေများနဲ့စာအုပ်ဘယ်လိုလုပ်ပြီးသင်ယူကြတယ်လဲဆိုတော့အပေါ်မှာဆရာမကြီးရဲ့အမြင်လေးကိုသိချင်ပါတယ်ရှင်ဟိုပါပေါ့ကလေးတွေဒီလိုပေါင်းလိုက်ခြင်းအဖြစ်ကလေးတွေနေရာလေးရတော့နည်းနည်းကြက်သွားတယ်ဒါပေမဲ့စာသင်ခန်းနေရတော့အရင်ပေါင်းလိုက်ပေမဲ့ဟိုအခန်းနေရတော့ဒီ40 30ဆန့်နဲ့ဟိုအခန်းနေဆိုတော့ဟိုနိုင်ရန်ကအကျယ်ကြီးမှုတ်တဲ့အခါကျတော့ကလေးတွေကအာယုံစုစိုက်မှုဟာဟိုဆရာစာတင်တဲ့ဟာကိုသူတို့ပုံမှန်ပဲလေးလေးစားစားဂရုစိုက်တာတွေ့ရပါတယ်နောက်ပြီးတော့ဒီလိုကလေးတွေဂရုစိုက်အောင်လဲကျွန်တော်တို့ကပို့ပြီးမှအရင်ကထက်ပို့ပြီးမှကြက်မှတ်ပေးပါတယ် round လှည့်ပြီးတော့ကလေးတွေစာတင်တာစိတ်ဝင်စားမှုရှိမရှိတွေကိုကျွန်မအရင်ကတစ်နေ့မှာတစ်ခေါက်လောက် round ပေးမဲ့လို့အခု2ခေါက်3ခေါက်လောက် round ပြီးတော့စိတ်ဝင်စားမှုမရှိတဲ့ကလေးတွေဘာတွေရှိသလားလှည့်ကြည့်တဲ့အခါတော်တော်များစိတ်ဝင်စားမှုရှိတာတွေ့ရပါတယ်တချို့တလေလေးတွေကကြတော့နည်းနည်းအဲ့လိုမျိုးမရှိရင်ကျမကိုယ်တိုင်ကလေးကိုအခန်းထဲထိဝင်ပြီးမှဆုံးမပေးတဲ့အခါကျတော့ကလေးတွေကတော်တော်လေးဟိုရိုးသေးသေးနဲ့စာတင်နေကြတာကိုတွေ့ရပါတယ်နေစာတင်ကြမှုမှာအခန်းပေါင်းလိုက်တဲ့အတွက်လုံးဝနစ်နာမှုဒီလိုမရှိပါဘူးအားလုံးအခြေအနေပုံမှန်ရှိပါတယ်ဆရာမကြီးရှင်အခုနင်းပလေးဆောင်ကြီးကပျက်စီးသွားတဲ့အခါကျတော့ဖြိုဖျက်ရမယ့်ကိစ္စဖြစ်လာတဲ့အခါကျတော့ဆရာမကြီးအနေနဲ့ဒီเจ้าဆောင်တစ်ကြီးပျက်စီးသွားတဲ့အပေါ်ဖြိုဖျက်ဖို့ဖြစ်လာတဲ့အပေါ်မှာဆရာမကြီးရဲ့သဘောထားလေးဘယ်လိုခံစားရတယ်လဲဆိုတဲ့ဟာလေးသိချင်ပါတယ်ရှင်ဒီနှင်းပလဲဆောင်ကြီးအန်ရကြရောက်နေပြီဆိုတဲ့အခါကျတော့ကျမကလေးတွေစာတင်ကြရဲ့အတွက်နည်းနည်းစိတ်ပူသွားတယ်။နောက်ပစ္စည်းတွေလည်းဘယ်လိုလုပ်မလဲဆိုပြီးခေါင်းထဲမှာတော်တော်ကြီးစဉ်းစားပြီးတော့ဒီသက်ဆိုင်ရာလူကြီးတွေဟိုမာယာကာတို့ဘာတို့ကျမတင်ပြတဲ့အခါသူတို့ကလည်းဆရာမကြီးပစ္စည်းတွေကိုတင်ထားပါဆိုပြီးမှပြောတယ်။နောက်ဒီကျောင်းဆောင်ကြီးဒီလိုကြရောက်နေပြီဆိုပြီးမြို့နယ်တို့ပြည်နယ်တို့တင်တဲ့အခါလဲသူတို့လာကြည့်တယ်။လာကြည့်ပြီးတော့ဖြတ်သိမ်းမှဖြစ်မယ်။အဲ့တော့ကလေးတွေကိုလည်းမထားနဲ့အန်ရရှိတယ်ဆိုတဲ့အခါကျတော့ကျမတော်တော်လေးတော့ခေါင်းစားတယ်နောက်ပြီးတော့ဒီကျောင်းဆောင်ဟောင်းကြီးဖြတ်လိုက်ခြင်းအဖြစ်အသက်ရဖို့ကကျမဟိုမတိသေးတဲ့အခါကျတော့တော်တော်ကြီးဟိုစိတ်ထဲမှာဝင်လေးနေမိတယ်ဒီကျောင်းဆောင်ကြီးကိုလည်းနှမျောတယ်အဲ့တော့ဒါပေမဲ့လို့ဒီကျောင်းဆောင်ဖြတ်သိမ်းခွင့်ကိုတင်ပြီးတော့မကြခင်မှာပဲဖြတ်သိမ်းခွင့်ကြာလာတယ်အဲ့ဒီကြာလာပြီးတော့မှပြည်နယ်ပညာရေးမှုနဲ့မြို့နယ်ပညာရေးမှုတွေကစီဝေးခေါ်တဲ့အချိန်မှာဒီမြို့ပေါ်ကျောင်းတွေပျက်စီးတဲ့ကျောင်းတွေကိုကမ္ဘောဇဘဏ်ကနေပြီးတော့3,500ကျော်နဲ့ကျောင်းဆောင်တစ်တွေဆောက်ပေးမယ်ဆိုတဲ့သတင်းကြားရတဲ့အခါကျတော့ဘာပဲဖြစ်ဖြစ်ဒါဖြစ်ဖြစ်သဘောလေးနိုင်ပဲဒါသူလည်းပြစ်ချိန်တန်ပြစ်ရတာအစားထိုးအသက်ရသွားပြီဆိုတော့ကျမဟို
အဆောင်ဟောင်းကြီးအတွက်ဖြတ်လိုက်ရတာဝမ်းနေပေမဲ့လို့အဆောင်သက်ပြန်ရမယ်ဆိုတော့စိတ်သက်သာပြီးတော့ဝမ်းသာမိပါတယ် ဟုတ်ကဲ့ဆရာမကြီးရှင်သမီးတို့အားခါမှာတွေ့ကြုံရတဲ့တဘာဝဘေးဒဏ်ကြောင့်သမီးတို့ထပ်သုံးကဆရာမအချို့လည်းဒုက္ခရောက်ကြရပါတယ်ရှင်အဲ့ခါကျတော့ဒုက္ခတွေဆရာမတွေအပေါ်မှာကျောင်းကပဲဖြစ်ဖြစ်ပညာရေးဌာနကပဲဖြစ်ဖြစ်ကုညီထောက်ပံ့မှုအခြေအနေလေးများသိချင်ပါတယ်ရှင်ရှိခဲ့မယ်ဆိုလို့ရှင်ကျမတို့အကြောင်းမှာဒုက္ခအိမ်ပြိုသွားတဲ့ဆရာမတွေ2 ယောက်ရှိပါတယ်အဲ့ဒီဆရာမတွေကအခုဒုက္ခတဲ့စခန်းမှာပဲနေရတယ်သူတို့အိမ်မရသေးပါဘူးအဲ့တော့ကျမတို့အနေနဲ့သူတို့ကျောင်းအနေနဲ့ကတော့ဒီဆရာမတွေဟာဒုက္ခတဲ့စခန်းကနေလှမ်းပြီးမှကျောင်းတက်ရတဲ့ကြောင့်ကျောင်းမှာချမှတ်ထားတဲ့စီကံနေကျောင်းနောက်ကြရင်ဘာဖြစ်မယ်နောက်ပြီးတော့ဂျူတီနောက်ကြရင်ဘာဖြစ်မယ်ဆိုတဲ့စီကံတွေကိုဒီဆရာမ2 ယောက်အပေါ်မှာကျမမထားတော့ပါဘူးသူတို့ကျောင်းနောက်ကြရင်လည်းကျမခွင့်လွှတ်ပေးတယ်နောက်တာဝန်ချိန်တွေမှာလည်းသူတို့ကိုတိတ်ပြီးမှထည့်မပေးဖို့ကျမအဲ့လိုမျိုးစီစဉ်ထားပါတယ်နောက်ပညာရေးဌာနအနေနဲ့တော့လောလောဆယ်ဒီအစိုးရအဖွဲ့ကူညီမှုပဲရှိပြီးပညာရေးဌာနနဲ့တော့တက်မကူညီနိုင်ပါဘူးဒါပေမဲ့လို့အခုလွယ်လင်းခရိုင်ပညာရေးဌာနကနေပြီးတော့မြို့ပေါ်ဝန်ထမ်းတွေပညာရေးဝန်ထမ်းတွေအတွက်သူတို့လာပြီးမှကယ်ဆယ်ရေးပစ္စည်းတွေနဲ့360ကျော်ကူတဲ့အခါကျတော့ဒီလိုအိမ်ပြတ်သွားတဲ့ဆရာမတွေကိုပို့ပြီးမှသူတို့စဉ်းစားပြီးမှအလေးထားပြီးမှကူညီပေးမယ်ဆိုတာသိရပါတယ်ဆရာကြီးသမီးနောက်တစ်ခုမေးချင်တဲ့အရာကဘာလဲဆိုတော့သမီးတို့အထက်က3ကចောင်းသားចောင်းသူတွေကတော်တော်များများရွာအနေတက်လာကြတာဖြစ်ပါတယ်အဲ့ခါကျတော့သမီးတို့ဒီဟာကမှတဘာဝဘေးဒဏ်တွေ့ကြုံရတဲ့ခါကျတော့တချို့ကလေးတွေကရွာကိုပြန်သွားကြတယ်အဲ့ခါကျတော့ရွာပြန်တဲ့ခါကျတော့သူတို့လန်ခီကအကုန်လုံးပြက်ကုန်တဲ့အခါကျတော့သွားလာမှုအခက်အခဲကြောင့်ဒီเจ้าကိုအချိန်မီပြန်မလာနိုင်တဲ့အခါเจ้าကိုချိန်မပြေတာတို့စာတင်ကြားမှုနောက်ကျတာတို့အဲ့လိုမျိုးရှိနိုင်ပါတယ်ရှင်အဲ့ဒီခါကျတော့အဲ့ဒီเจ้าကိုချိန်နဲ့စာတင်ကြားမှုအပေါ်မှာဆရာမကြီးကဘယ်လိုများစီစဉ်ထားသလဲဆိုတာကိုသိချင်ပါတယ်ရှင်တချို့မိဘအုပ်ထိန်သူတွေကဒီလိုရွာအုပ်ထိန်သူတချို့ကနေပြီးမှကလေးတွေကရွာပြန်သွားတာဒီလိုလမ်းပိတ်နေတယ်ဆိုတာလေးတွေသတင်းလာပို့ကြရတယ်လို့အဲ့ဒီလိုကလေးတွေအတွက်ကျမတို့ပညာရေးမြို့နယ်မှုနောက်ပြည်နယ်မှုခရိုင်မှုတွေကလည်းမှာကြားပါတယ်ဒီလိုအန်ရရှိတဲ့ကလေးတွေကိုတေချာဂရုစိုက်ပြီးစဉ်းစားပေးဖို့နောက်ပြီးတော့သူတို့နှစ်သက်သူတို့ ਨੇ အဆင်ပြေမဲ့အကြောင်းတွေမှာလောလောဆယ်တက်နေကြဖို့เนาะအဲ့ဒီတက်နေတဲ့ဟာတွေကိုလည်းအကြောင်းခေါ်ချိန်တွေကိုအပြည့်ပေးထားဖို့ဒီလူမှုရေးဝန်ကြီးရောပြည်နယ်ပညာရေးမှုရောမြို့နယ်ခရိုင်နဲ့မြို့နယ်ပညာရေးမှုတွေအားလုံးကလည်းကျမတို့ကိုလမ်းညွှန်ထားပါတယ်ဒါကြောင့်ကျမတို့ဒီအခက်ခဲနဲ့အနေကြားရောက်နေတဲ့ကလေးတွေကြောင်းတက်မမှန်တဲ့ဟာကိုကြောင်းခေါ်ချိန်ကိုကျမတို့ကအပြည့်ပေးမှာဖြစ်ပါတယ်ကျောင်းခေါ်ချင်းကြောင့်သူတို့ကိုဘာမှစိတ်ဆင်းရဲစရာမဖြစ်အောင်ကျမတို့ကူညီပေးမှာပါနောက်တင် ကြားရေးအနေနဲ့တော့သူတို့မှာစာရီနောက်ကြတယ်အဲ့တော့အခုကျမအချိန်ပိုတွေကိုခါတိုင်းနဲ့ဆိုဇွန်ခေါ်ပေးမဲ့လို့အခုသူတို့ကိုဆောင်ရင်းနဲ့အခုစက်တင်ဘာလလဲကျမစမယ်ဆိုပြီးမှအစီအစဉ်ဆွဲပေးမဲ့လို့လူမစုံသေးတဲ့အတွက်ကျမမှာဒုက္ခတဲ့စကန်ကလေးတွေတွားရေးလာရေးအခက်အခဲတွေကြောင့်ရောအချိန်ပိုမစနိုင်သေးပါဘူးဒါကြောင့်သူတို့ရဲ့စာရီနောက်ကြတာကိုကျမပွင့်လင်းရသည်ဖြစ်တဲ့နိုဝင်ဘာဆိုရင်ညနေပိုင်းမှာလည်းအချိန်ပိုခေါ်မယ်စနေနေ့တွေမှာလည်းကျမအချိန်ပိုခေါ်ပေးမှာဖြစ်ပါတယ်ဟုတ်ကဲ့ပါဆရာကြီးရှင်သမီးတို့ထသုံးချောင်းကဒီအခုပြည့်စည်သွားတဲ့ရက်ွက်နှစ်ခုကចောင်းသားចောင်းသူတော်တော်များများတက်လာကြတာဖြစ်တဲ့အခါကျတော့အခုသမီးတို့ရဲ့ចောင်းသားចောင်းသူတော်တော်များများကဒုက္ခတေစခန်းကိုရောက်သွားကြပါရှင်အဲ့ခါကျတော့ဒုက္ခတေစခန်းကနေပြီးတော့ចောင်းသားចောင်းသူလေးတွေကကျောင်းကိုတက်လာတဲ့အချိန်ကျတော့တစ်ခါတလေကြားလို့ရှင်ကျောင်းနောက်ကျတာလေးတွေပဲဖြစ်ဖြစ်စာသင်ခန်းကိုအဝင်နာနောက်ကျတာလေးတွေပဲဖြစ်ဖြစ်ရှိတတ်ပါတယ်ရှင်အဲ့ဒီခါကျတော့ဆရာမကြီးကအဲ့ဒါလေးတွေကိုဘယ်လိုဖြည့်ရှင်းပေးတယ်လဲဆိုတာရယ်ပြီးလို့ရှင်အချိန်ပိုတင်ကြားတဲ့အခါကျလို့ရှင်သမီးတို့ဒီဒုက္ခတေစခန်းကကျောင်းသားကျောင်းသူလေးတွေအတွက်အကျိုးဖို့ကိစ္စကအခက်ခဲဖြစ်မှာဖြစ်ပါတယ်အဲ့ခါကျတော့ဆရာမကြီးကဒီဒုက္ခတေစခန်းကကျောင်းသားကျောင်းသူများရဲ့အကျိုးဖို့ကိစ္စနဲ့အချိန်ပိုတင်ကြားတဲ့အချိန်မှာဘယ်လိုမျိုးလေးစီစဉ်ပေးနိုင်မလဲဆိုတဲ့ဟာလေးသိချင်ပါတယ်ရှင်
ကလေးတွေဒုက္ခတဲ့စခန်းကနေပြီးကားတွေနဲ့အကျိုးပိုးလုပ်တဲ့အခါမှာသူတို့လည်းအခက်အခဲတွေကြောင့်တစ်ခါတရံနောက်ကျတာပါလေးရှိတာတွေ့ရပါတယ်ဒါပေမဲ့အဲ့ဒီနောက်ကျတာလေးတွေကိုနောက်ကျတယ်ဆိုပြီးကျမတို့အရေးယူဆောင်ရွက်မှုမရှိအောင်တန်းပိုင်တွေကိုလည်းမှားထားပါတယ်နောက်တစ်ခါကျမတို့အချိန်ပိုတွေအခုခေါ်ချင်ပေမဲ့လို့အဲ့ဒီကလေးတွေရဲ့တွားရေးလာရေးကိုကျမကလည်းစီစဉ်မပေးနိုင်လို့အဲ့ဒါနည်းနည်းလေးတော့စဉ်းစားနေပါတယ်ကျမတို့ကအချိန်ပိုကိုစက်တင်ဘာလမှာခေါ်လိုက်မယ်ဆိုရင်ဒီဒုက္ခတဲ့စခန်းကလေးတွေကသူတို့ကားကြိုတဲ့အချိန်နဲ့ကျမတို့အချိန်ပိုဆင်းတဲ့အချိန်ကမကိုက်ဘူးဖြစ်နေတယ်အဲ့ဒါလေးကိုနည်းနည်းတော့စဉ်းစားနေပါတယ်တကယ်လို့ဒါအစိုးရအဖွဲ့တွေကဒီအချိန်ပိုကိစ္စမှာနောက်ကျတဲ့ကလေးတွေအတွက်ရောကြိုပို့နိုင်အောင်ဒီအစိုးရအဖွဲ့တွေတက်ဆိုင်ရာလူကြီးတွေကစီစဉ်ပေးမယ်မဆိုရင်တော့ကျွန်မစက်တင်ဘာလအခုဒီလရဲ့အစားပြီးအချိန်ပိုလာမဲ့စက်တင်ဘာ15လောက်ကစားပြီးအချိန်ပိုခေါ်ချင်ပါတယ်ဒါပေမဲ့အဲ့လိုအခက်အခဲဖြစ်နေတာလေးကိုတစ်ဖက်ကစဉ်းစားရပြန်တော့လဲနောက်ဆုံးမဖြစ်နိုင်ဘူးအကျိုးပို့ကျွန်မဘာမှမကူညီနိုင်ဘူးဆိုရင်နိုဝင်ဘာလမှာပဲပွင့်လင်းရာသီကြမှာပဲကျွန်မအချိန်ပိုကိစ္စကိုစဉ်းစားမယ်လို့ဆုံးဖြတ်ထားပါတယ်ဆရာမကြီးဒီမတန်းဗီဒီယိုလေးဖြစ်ဖို့ရအတွက်ဆရာမကြီးအချိန်မအားမလက်တဲ့ကြားကပဲအချိန်ပေးတဲ့အတွက်ကြောင့်ကျမတို့အများကြီးကျေးဇူးတင်ပါတယ်ရှင်နောက်ဆုံးအနေနဲ့ဆရာမကြီးရဲ့နာမည်လေးနဲ့ဒီအထက3ချောင်းနဲ့ပတ်သက်ပြီးတော့ဆရာမကြီးကဒီမှတ်တမ်းဗီဒီယိုလေးတွေကိုမှတ်တမ်းဗီဒီယိုကြည့်နေတဲ့ပြည်သူတွေကိုသိစေချင်တဲ့အချက်များရှိခဲ့လို့ရှင်ဒါမှမဟုတ်လို့ရှင်ဒီပြည်သူတွေကိုပြောပြချင်တဲ့အချက်များရှိလို့ရှင်ဆရာမကြီးသမီးတို့ပြောပြပါအောင်ရှင်ကျမနာမည်ကတော့ဒေါ်ဦးစီလို့ခေါ်ပါတယ်ကျမဒီကျောင်းမှာတာဝန်ထမ်းဆောင်နေတာအခုနှစ်နဲ့ဆိုရင်3နှစ်ရှိပါပြီအဲ့တော့ဒီကျောင်းမှာကျမအလုပ်လုပ်ခဲ့ရတာပျော်လဲပျော်ပါတယ်အကျိုးတော်ဆောင်နေအနေနဲ့လဲကျမရဲ့နောက်ကနေအများကြီးပံ့ပိုးမှုတွေပေးတဲ့အတွက်ကျမကျောင်းရဲ့အောင်မြင်မှုတွေအများကြီးရခဲ့ပါတယ်အဲ့တော့အခုကျမပြောချင်တာကတော့ဒီကျောင်းကြီးအတွက်ကျမတာဝန်ယူနေတဲ့ကာလမှာတိုးတက်အောင်ဆောင်ရွက်ပေးမှာဆိုတာကိုပြည်သူလူထုကိုလည်းပြောချင်ပါတယ်။နောက်ပြီးတော့ကောလာဟာတသတင်းတွေကိုကြောင်းနဲ့ပတ်သက်တဲ့ကောလာဟာတသတင်းတွေကိုလည်းသူများပြောတိုင်းမယုံကြဖို့တကယ်လို့ကြားခဲ့ရင်ကျမစီကိုလာရောက်ဆက်သွယ်ပြီးမှဟုတ်မဟုတ်ကိုယ်တိုင်လာမေးပြီးမှတေချာယုံကြဖို့ဆိုတာလေးကိုတော့ကျမပြောချင်ပါတယ်။ကောလာဟာတဆိုတာကအမျိုးမျိုးကြားကနေပြောနေကြတာဖြစ်တဲ့အတွက်ဒီကောလာဟာတသတင်းတွေကိုနားရောင်နေမယ်ဆိုလို့ရှိရင်ကျောင်းရဲ့အောင်မြင်မှုတွေတိုးတက်မှုတွေကိုနှောင့်နှေးနိုင်ပါတယ်ဒါကြောင့်ကောလာဟာတသတင်းတွေကိုမယုံကြပါနဲ့ကြားခဲ့ရင်လည်းကျမနဲ့လာရောက်ဆွေးနွေးကြပါလို့ကျမပြောချင်ပါတယ်နောက်အခုထသုံးမှာကျမတို့ကျောင်းဆောင်ပျက်စီးတာထက်တခြားကျောင်းဆောင်တွေမပျက်စီးရအောင်ထိမ့်သိမ့်ဖို့ကျမတို့မှာရှိနေပါတယ်အခုကျမတို့ကျောင်းကြီးကဘေးနှစ်ဖက်မှာ6ကြီးရှင်းမျက်နှာစာတစ်ခုပဲလမ်းနဲ့နေပြီးဘေးပတ်လဲမှာ6ကြီးတွေဖြစ်နေတော့ဒီမြေထိန်နိုင်ရန်လေးတွေလုံနိုင်မယ်ဆိုရင်ကျောင်းကြီးအရှိတီတက်ဖို့ကျမတို့ထိမ့်သိမ့်နိုင်မှာဖြစ်ပါတယ်ဒါကြောင့်ဒီကျောင်းကအောင်မြင်သွားတဲ့ကျောင်းထသုံးကနေထွက်သွားပြီးတော့အောင်မြင်နေကြတဲ့ကျောင်းသူကျောင်းသားဟောင်းနေရောမိဘပြည်သူတွေအားလုံးကိုရောဖြစ်နိုင်မယ်ဆိုလို့ရှိရင်တော့ဒီထသုံးကျောင်းရဲ့အရှိတီတက်ဖို့မြေထိန်နိုင်ရန်လေးတွေလုတ်တဲ့နေရာမှာကူညီပြီးဆောင်ရွက်ပေးကြစေချင်ပါတယ်ဟုတ်ကဲ့ပါဆရာမကြီးရှင်ဆရာမကြီးသမီးတို့ချင်းပြည်သူတွေတိလို့တဲ့မေခွန်းမှန်သမျှကိုစိတ်ရှိလက်ရှိနဲ့ဖြေချပေးတဲ့အတွက်ကြောင့်အများကြီးကျေးဇူးတင်ပါတယ်ရှင်ဆရာမကြီးတယောက်ပဲမဟုတ်ပဲနဲ့ဒီเจ้าကဆရာမတွေအားလုံးပါဘုရားသခင်ကောင်းချီးပေးပါစေလို့သမီးတို့ဆုတောင်းပေးပါတယ်ရှင်ကျေးဇူးတင်ပါတယ်ဟုတ်တယ်